အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမလေးခိုင်စွေစင်တင်ရဲ့တပတ်စာတဲတော်ပြီးဟောစင်ကြီးဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ကြည့်ပါဦးခင်ဗျာ Page Messenger အနေနဲ့ဖြစ်ဖြစ်ဆက်သွယ်ပြီးတော့မေးမြန်းနိုင်ပါတယ်ရှင်နာမည်ရင်မွေးသက်ကလေးရင်မိကြီးနဲ့အကြောင်းအရာလေးရင်နောက်ပြီးတော့မိအခုလက်ရှိလုပ်နေတဲ့အလုပ်ကိုင်းလေးရဲ့အပြည့်အစုံလေးရေးပြီးတော့မှပို့ထားပေးပါညံဘူးစောကတဦးကိုတသောင်းပါရှင်ဖုန်းနံပါတ်ကလေးကတော့3993043311ပါအဲ့ဒီဟာဘိုင်းဘာလဲသုံးပါလေပြီးရင် KP နဲ့ဝေမန်ဒီအကောင့်နဲ့ဆံမဖွင့်ထားပါတယ်ရှင်ခုတစားဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေသားသမီးများတဲ့ဟောစင်ကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားသမီးကနေပြီးတော့စတယ်ပြီးတော့တပတ်စာတဲတော့ကနေပြီးတော့ဟောစနာလေးဟောပြောပေးမှာပဲဖြစ်ပါတယ်ရှင်26ရက်2လနေပြီးတော့4ရက်3လအထိပေါ့နော်2023ဒီတပတ်စာပေါ်စတန်လေးကိုဆရာမဟောပြောပေးမှာပဲဖြစ်ပါတယ်ပထမဦးစွာတင်းငွေသားသမီးရဲ့လက်ရှိအခြေအနေကနေပြီးတော့စတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်တင်းငွေသားသမီးများလက်ရှိအလုပ်ကိုင်းမှာမိမိလုပ်နေတဲ့လုပ်ငန်းခွင်မှာလာဂါစာဝန်ထမ်းကုမ္ပဏီဝန်ထမ်းပေါ့နော်အဲ့ဒီလိုမျိုးလာဂါစာများသည်အကြီးအကဲတွေရဲ့အကူအညီထောက်ပံ့ကောင်းကိုရရှိပါမယ်အဲ့တော့အကြီးအကဲဆိုတဲ့နေရာမှာအမျိုးသားအမျိုးသမီးဆိုတဲ့နေရာမှာအမျိုးသမီးအကြီးအကဲတွေရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေပံ့ပိုးမှုပေါင်းများစွာကိုရရှိစေမယ်လို့တွေ့ရပါတယ်။အယောင်ဝယ်လုပ်ကိန်းတွေသူတွေကတော့ဒီတစ်ပတ်ထဲမှာအယောင်ဝယ်နဲ့ပတ်သက်ပြီးတော့ရောင်းပန်းဝယ်ပန်းတွေပွင့်လန်းပြီးမိမိကုန်ပစ္စည်းကသူများထက်ကိုပို့ပြီးတော့မှငွေကြေးအကျိုးအမြတ်ကိုရမယ်ဆိုတဲ့အကြောင်းအရာလေးလည်းတွေ့ရပါတယ်။တနင်္ဂနွေသားသမီးရဲ့ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကံကိုကြည့်တဲ့အခါမှာတနင်္ဂနွေသားသမီးတွေသည်ဒီတစ်ပတ်အတော်တွင်ထဲမှာ26ရက်မှ4ရက်နေ့3လပိုင်းအထိကိုကိုရှိနေတဲ့ဝေးကြီးကိုမှရှိနေတဲ့တံပိုးကြီးနောက်ကိုမှရှိနေတဲ့ရတနာပေါ့နော်ဒါတွေဟာအပြေကိုထွက်သွားတတ်တယ်အဲ့ဒီလိုထွက်သွားတယ်ဆိုတဲ့နေရာမှာနှစ်မျိုးရှိပါတယ်အဓိကကတော့အလုတ်လုတ်ဖို့အတွက်ရင်းနှီးမြှုပ်နှံမှုကြောင့်ထွက်တာတစ်မျိုးနောက်တစ်ခုကကြတော့တခိုးခိုးခံရလို့ထွက်တဲ့အရာတစ်မျိုးအဲ့ဒီနှစ်မျိုးတွေကတစ်မျိုးမျိုးဖြစ်တတ်ပါတယ်အဲ့ဒါကိုဂရုစိုက်ပေးပါမိတ်ဆွေဆရာသမားကံအရန်ကောင်းပါတယ်မိတ်ဆွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုလည်းရတတ်ပါတယ်မိမိအနေအားလည်းပဲသူတော်ဘာကိုကိုကဘာလေးပဲကူညီပေးပြီးကူညီပေးလိုက်တဲ့အရာကတစ်ဖက်လူအပေါ်မှာအကျိုးမြတ်များစွာရရှိစေပြီးတော့ကိုကိုအမြဲတမ်းတန်းတန်းတတနဲ့တန်ဖိုးထားခံရတဲ့အကြောင်းအရာလေးလည်းတွေ့ရပါတယ်။တနင်္ဂနွေသားသမီးရဲ့အိမ်အခြေအနေကံကိုကြည့်တဲ့အခါမှာအိုးသစ်အိမ်သစ်နေရာသစ်ဆိုတဲ့အရာလေးကိုတွေ့ရပါတယ်။တချို့ကကြတော့အိမ်ပြောင်းခြင်းတွေဒီအချိန်မှာအိမ်ပြောင်းဖို့တိုးဆုံနေတဲ့သူများလုံးဝအိမ်ကိုပြောင်းလိုက်ပါတချို့ဆိုရင်အဆောင်အစ်စ်ကိုပြောင်းခြင်းနဲ့အဆောင်အစ်စ်ကိုပြောင်းလို့ရပါပြီဒီချိန်မှာပြောင်းမယ်ဆိုရင်အဆင်ပြေပါတယ်တချို့ကကြတော့အိမ်ကန်းငှားခြင်းတာတချို့ကအိမ်ရောင်းခြင်းတာအိမ်နဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှတနင်္ဂနွေသားသမီးတွေဟာဘယ်အကြောင်းအရာကိုပဲရည်ရွယ်ရည်ရွယ်အိမ်နဲ့ပတ်သက်တဲ့ကိစ္စမှန်သမျှအဆင်ပြေအောင်မြင်မှာပဲဖြစ်ပါတယ်အောက်လငယ်သားသားသမီးနဲ့ပတ်သက်ရင်တော့မိမိမှာစိတ်အနှောက်အယှက်တွေတစ်ခုပြီးတစ်ခုကြုံရတတ်တာဥပမာကိုခေါ်ထားတဲ့ခိုင်းထားတဲ့အလုပ်သမားလေးတွေနောက်ကိုယ့်ရဲ့အောက်လငယ်သားတွေတူတွေတူမတွေဒီလိုအောက်လည်ငယ်သားတွေနဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ရှုပ်ထွေးရတယ်အင်မတန်မှတာဝန်ယူရတယ်တာဝန်တွေပြိမယ်လို့တွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့ရန်အနေရကြည့်တဲ့အခါမှာလုံးဝရန်အနေရလည်းမရှိပါဘူးအတိုက်ခိုက်လေးကင်းပါတယ်ဘေးကိစ္စလေးပဲလှုပ်လှုပ်လမ်းမှန်ကမ်းမှန်နေဘေးအကြောင်းအရာကိုပဲရည်ရွယ်ရည်ရွယ်တဲ့တဲ့တူးစီတယ်ဆိုတဲ့အကြောင်းအရာလေးတွေ့ရပါတယ်တနင်္ဂနွေသားသမီးရဲ့အခြေအကံကိုကြည့်ရတဲ့အခါမှာအခြေအေးဟာပြက်လို့နေပါတို့လို့တန်လန်ဖြစ်နေတယ်ဆိုတဲ့အကြောင်းတရားလေးတွေ့ရပါတယ်။အဆက်အသွယ်တွေလုံးဝမရတော့တာအဆက်အသွယ်ရလိုက်မရလိုက်ဖြစ်တာအခြေအေးနဲ့ပတ်သက်ပြီးတော့တို့လို့တန်လန်ဆိုတဲ့နမိတ်လေးတွေ့ရတယ်။အိမ်အောင်ရှင်မိဆွေတွေအတွက်ကကြတော့မိမိအိမ်နောက်ဘက်အပေါ်မှာမိမိဘက်ကစိတ်တိုင်းမကြတာမိမိကရန်လို့နေတာမိမိကအပြစ်မြင်နေတာအဲ့ဒီအကြောင်းတရားလေးရှိပါတယ်ဒါတွေကိုဖယ်ရှားပလိုက်ပါတနင်္ဂနွေသားသမီးရဲ့ကျမ်းမာရေးကိုကြည့်တဲ့အခါမှာအဓိကတော့အဲ့ဒီကျမ်းမာရေးဟာကိုကဟိုခေါင်းကိုက်တယ်ဘိုက်အောင်တယ်ဥပမာအကျော်ဒီနာတယ်အကျော်ဒီတက်တယ်နော်ကြီးပေါင်းဖြစ်တယ်အဲ့လိုတာမန်ဖြစ်နေတဲ့ဥစ္စာကကြတော့ဘာမှမဖြစ်ပါဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ခန္ဓာကိုယ်တစ်ချမ်းလုံးကြီးဟာထုံတလူလိုကျင်းတလူလိုအောင့်တလူလိုနားတလူလိုအမြဲတမ်းတစ်စစ်စစ်ဖြစ်နေတယ်ဆိုရင်တော့သူများကမိမိကိုဒုက္ခပေးထားပါတယ်အဲ့တော့ဓာတ်ပုံနဲ့တော့၎င်းနောက်ပြီးတော့တက်ကြွန်းနားလေတဲ့ဆရာသမားစီတော့၎င်းတွားရောက်ပြီးတော့မှမိမိကိုတိုက်ခိုက်ခံထားရတယ်လို့တွေ့ရပါတယ်ဒါကြောင့်ဒါလေးကိုဂရုစိုက်ပေးပါနော်တနင်္ဂနွေသားသမီးရဲ့ငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာဒီတစ်ပတ်မှာငြိမ်းချမ်းမှုလေးတွေဟာလုံးဝမတွေ့ရသေးပါဘူးဘာလို့မငြိမ်းချမ်းသေးတာလဲဆိုရင်စောစောကပြောခဲ့တဲ့ကက်လီလိုပဲအောက်လည်ငယ်သားနဲ့ပတ်သက်ပြီးတော့မငြိမ်းချမ်းတာအလုပ်မှာဆိုရင်လုံးဖို့ကင်ဖက်နဲ့ပတ်သက်ပြီးတော့မငြိမ်းချမ်းတာအဲ့ဒီလိုမငြိမ်းချမ်းတဲ့အကြောင်းတရားလေးတွေကိုတွေ့နေရပါတယ်တနင်္ဂနွေသားသမီးရဲ့ကံကိုကြည့်လိုက်တဲ့အခါမှာ
can it a little bit busy me, can yet Quinlan only Yashime, can no county, Lalabare Quinlan Lali me, and or Tito can send me so in. Though the longo, a pine can be or Tito can send ma, that's we know Tika Ale County, my baby party. Lalabane Pata Biroji Kama, thou shall so the loo, satire so the loo, the cool beat the pool so the loo, jabo so the loo. We eat in a Pata Biro, Lalabari alone, Quinlan Lavali me, do the go win Lare Lalabaha. Poga, PD, PB, Poga, G, Nubidoma. Odo, who are we are on it, he do be around it, do at any animal like PBABO, who are PD, Kazani, I met him up, Bavari. Alone at the Bido, did a bad gala to Kuma, the Ningle that the Mia Puvanziago, Chongo, BT, Lady Kama, Paguma, Susuwa Puvanziam, but we have any. At the Pissy meant to make only, at the Dodessy meant to make only go Yashisima with the parish name. The Ningle that the Mini Dragos, Yama, help and only Pissy, Yali, BT Mari. You look so yammy, the name read out of me, Yeriagaro. Query wood it. How sweet your dream are it? How sweet your dream are, Sweetyama? How query wood, how sweet sabo, a double, a tart of you tape, you my dreama, and a go in my way, Jojo, Yambama way, be your way, tweet to me, how sweet your book, tweet to eat in pee, did a bata, gala de kuma, pay needle, the lava miapon and lava lime machine. A good gas and another yamado. The little dummy not a whole any way to pass. တနင်္လာသားသမီးတွေအတွက်ကိုဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်တနင်္လာသားသမီးတွေရဲ့လက်ရှိအလုပ်ကိုင်အခြေအနေကိုကြည့်တဲ့အခါမှာဒီတစ်ပတ်တာကာလမှာဆိုရင်တနင်္လာသားသမီးတွေလုပ်နေရင်တန်လန်းနေဖို့လမ်းပြောက်သွားတတ်ပါတယ်နောက်ပြီးတော့ကိုလုပ်ရင်းတန်လန်းတဲ့လမ်းမရောက်တတ်တယ်နောက်ကိုအတွေးတွေကိုရဲ့ဒီစိတ်ကူးတွေဟာလမ်းချော်သွားတတ်တယ်ဒါကြောင့်ကိုတကယ်ယုံကြည်ရတဲ့သူကိုတကယ်အား
ော့မှလုပ်မယ်ဆိုရင်လမ်းမှန်ကမ်းမှန်ကိုရောက်မယ်ထဲမှာတွေ့ရပါတယ်အရောင်းဝယ်သမားများဆိုရင်တော့ဒီတစ်ပတ်တာကာလတစ်ခုမှာအရောင်းဝယ်ပိတ်သွားတာနောက်ရောင်းနေတဲ့တန်းနဲ့ရုတ်ချီးဆိုတဲ့လိုမျိုးရက်တန်သွားတာအရောင်းဝယ်နှီးသွားတာအဲ့လိုမျိုးတွေကြုံရတတ်ပါတယ်ဒါကြောင့်အရောင်းဝယ်သမားများလည်းသတိလေးထားပြီးတော့မှဟိုအမြဲတမ်းကိုယ့်ရဲ့ဒီဆိုင်လေးမှာအမြဲလက်လာပါတွေပွင့်စေဖို့အတွက်ကိုလက်လာပါပွင့်တဲ့ဂါထာလေးတွေအမြဲတမ်းရုပ်ဖတ်ပူဇော်ပေးနေပါ။နောက်ဒီတစ်ပတ်တည်းမှာရောင်းမဝယ်မတွေမဖြစ်ရအောင်လည်းပဲအမြဲတမ်းကိုယ့်ကိုယ်ကိုဗီယူလေးတွေစိုက်ပါ။တနင်္လာသားသမီးရဲ့ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကံကြုံကြည့်တဲ့အခါမှာမိမိကတော့ရောင်းဝယ်နဲ့ပတ်သက်တာပဲလုပ်လို့နောက်မိမိကတော့ကိုယ်ဒီလုပ်ငန်းခွင်အစိုးရဝန်ထမ်းဒါမှမဟုတ်လို့ချင်းလာကစားကုမ္ပဏီဝန်ထမ်းပေါ့နော်အဲ့ဒီလိုမျိုးလုပ်ငန်းခွင်မှာပဲလုပ်လို့ကိုလုပ်နေတဲ့အကြောင်းတရားနဲ့တော့လက်လာပါပွင့်တဲ့အကြောင်းအရာလေးမတွေ့ရဘူးဒါပေမဲ့မိမိအရင်တုန်းကကိုစုဆောင်းထားတဲ့အရာလေးတွေနောက်မိမိအရင်တုန်းကနေပြီးတော့မှမိတ်ဆွေတွေကိုချီးထားတာလေးတွေနှားထားတာလေးတွေအဲ့ဒီလိုမျိုးတွေကနေပြီးတော့မှလက်လာပါပွင့်လာမယ်အဲ့ဒီကရလာတဲ့ငွေကြေးလေးနဲ့ကိုဥပမာတခုခုကိုပစ္စည်းလေးထုတ်ထားတယ်အဲ့ဒီထုတ်ထားတာလေးကိုဒီတစ်ပတ်မှပြန်ယူလိုက်တာမျိုးလေးအဲ့ဒါမျိုးလေးတွေလည်းပဲကျင်းဝတ်တတ်ပါတယ်ဒါကြောင့်ဝင်ဖို့ရှိနေတယ်လို့တွေ့ရတယ်မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာကိုတကယ်ယုံကြည်ရပါတယ်ဆိုတဲ့မိတ်ဆွေကိုတကယ်အားကိုးရပါတယ်ဆိုတဲ့မိတ်ဆွေနဲ့အဆက်အသွယ်ကြီးပြတ်တောက်သွားတတ်ပါတယ်အဲ့တော့စိတ်ဆိုးပြီးတော့ပဲလမ်းခွဲခွဲဒါမှမဟုတ်ပဲနဲ့သူကလည်းသူ့အကြောင်းတရားနဲ့သူအဆက်အသွယ်ပြတ်သွားတာပဲဖြစ်ဖြစ်ကိုတကယ်အားကိုးအားထားရှိရတဲ့လူကအဆက်အသွယ်ပြတ်သွားတဲ့အခါမှာကို့အတွက်ခါပြတ်တယ်လို့ခံစားရတတ်ပါတယ်တနင်္လာသားသမီးရဲ့အိမ်ကံကိုကြည့်လိုက်တဲ့အခါမှာအိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်ချင်တာအိမ်ဆောက်ချင်တာအိမ်ကိုပြုပြင်မိုးမှန်ချင်တာအဲ့ဒီလိုမိတ်ဆွေများအရန်ကိုကန့်ကောက်ပါတယ်။နောက်အိမ်နဲ့ပတ်သက်ပြီးတော့တချို့ဆိုအိမ်ရောင်းချင်တယ်အဲ့ဒီအိမ်လေးကရောင်းမထွက်ဘူး။တေချာပေါက်ဒီတစ်ပတ်တာကာလတစ်ခုမှာဝဲသူရောက်လာပြီဆိုတာနဲ့ကောင်းစွာညှိလိုက်ပါညှိနှိုင်းလိုက်ပါကျင်းသေးပေါက်ရောင်းဖက်သွားမယ်လို့တွေ့ရပါတယ်။တနင်္လာသားသမီးရဲ့အောက်လည်ငယ်သားသားသမီးကံကိုကြည့်လိုက်တဲ့အခါမှာအောက်လည်ငယ်သားတွေသားသမီးတွေရဲ့အခုညီကောင်အထောက်ပံ့ကောင်းတွေကိုရတတ်ပါတယ်မိမိအနေနဲ့မှမျော်လင့်ထားတဲ့အောက်လည်ငယ်သားကြီးကနေပြီးတော့ကိုကိုတန်ဖိုးထားတာတခုခုကိုလက်ဆောင်ပနာပို့တာဒါလေးတွေကစားဂယုတဆိုင်ရှိတာကိုခံရတတ်ပါတယ်တနင်္လာသားသမီးရဲ့ရန်အနေကိုကြည့်တဲ့အခါမှာမိမိအနေနဲ့အတိုက်အခိုက်အနှောက်အယှက်လေးတွေတော့ရှိနေတယ်ဒါပေမဲ့စိုးဝါးသောရန်ကိုတော့မတွေ့ရပါဘူးအဲ့တော့အဲ့အတိုက်အခိုက်ကလေးတွေကလည်းပဲပူပူနိုင်ကစကားနည်းနည်းပြောပြီးအလုပ်များများလုပ်ချင်းဖြင့်ကိုဘက်ကကိုဘလို့ပဲတိုက်ခိုက်တိုက်ခိုက်အဲ့တိုက်ခိုက်တဲ့အရာကိုကိုဘက်ကနေပြီးတော့ကြံ့ကြံ့ခံပြီးတော့မှကြော်လွားသွားမယ်ထင်ပါလဲပါပါတယ်တနင်္လာသားသမီးရဲ့အခြေအကံကိုကြည့်ရတဲ့အခါမှာဒီတစ်ပတ်တာကာလတစ်ခုလုံးမှာအင်မတန်မှအခြေအကံစိတ်ရှုပ်ရမယ်စိတ်မွန်းချင်ရမယ်ဘာလေးပဲလှုပ်လှုပ်ဘာလေးပဲပြောပြောချစ်သူနဲ့အမြဲတမ်းစိတ်ဆိုးတာစိတ်ကောက်တာပြဿနာတက်တာနောက်ပြီးတော့အဲ့ဒီလိုမျိုးချစ်သူမရှိသေးဘဲနဲ့ကိုကကြိတ်ပြီးချစ်နေရတဲ့သူဆိုရင်လည်းပဲကိုကိုအထင်မြင်လွဲမှားတာဒါလေးတွေခံရတတ်ပါတယ်ဒါကတော့အခြေအနေနဲ့ပတ်သက်တာပေါ့နော်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးမှာငွေကြီးကြောင့်ဒါမှမဟုတ်ချင်းမိမိအိမ်တော်ဘက်ရဲ့ဟို
အပြုတ်အမူတွေဟာမှားရွေးနေအတွက်ဒီကြောင့်မို့လို့အဲ့ဒီအိမ်တော်ကြီးမှာမလူလားအပ်ပဲနဲ့ကရောက်ကဆဆိုသလိုစကားတွေများနေရမှာပဲဖြစ်ပါတယ်တနေ့လာသားသမီးရဲ့ကျန်းမာရေးကံကိုကြည့်လိုက်တဲ့အခါမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆူဆူဝါးဝါးတော့ဘာကိုမှမတွေ့ရဘူးဒါပေမဲ့ကျန်းမာရေးဟာအအေးပတ်တဲ့ဝေဒနာကိုခံစားရတတ်ပါတယ်အမြင်နဲ့နှာရီချီနေတာနှာရီတောက်လျှောက်ကျနေတာနှာရီမှွန်တာအဲ့ဒီလိုမျိုးလေးတွေခံစားတတ်တယ်ဒါလေးကိုဂရုစိုက်ပေးပါတနေ့လာသားသမီးရဲ့ငြိမ်းချမ်းမှုအခြေအနေကိုကြည့်တဲ့အခါမှာဒီတပတ်တာကာလတစ်ခုလုံးမှာအေးချမ်းမှုတွေငြိမ်းချမ်းမှုတွေခြုံငုံပြီးတော့မိမိစီကိုရောက်လာပါလိမ့်မယ်နောက်ဘာသာရေးနဲ့ပတ်သက်တဲ့အလှလေးတွေလည်းတောက်လျှောက်ရောက်လာဖို့ရှိတယ်ဘာသာရေးကိုလည်းကိုကလှုပ်ခွင့်ဘာသာရေးအထိတ်ထန်လေးလုပ်ပြတဲ့လူဘာသာရေးနဲ့ပတ်သက်တဲ့လှူဝမဲ့အလှူဒါနတွေလည်းကိုယ့်ဘက်ကနေအားကျူးမှန်တဲ့နဲ့လှူဝမဲ့ခံရမယ့်ထင်မှာပါပါတယ်ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာတနင်္လာသားသမီးတွေဒီတစ်ပတ်တည်းမှာကံနဲ့အလုပ်လုပ်တဲ့အခါသတိထားပြီးတော့လုပ်လုပ်ကင်မှာအရန်ကံရောစွတ်ပြီးတော့ဘာမှမလုပ်ပါနဲ့နောက်ထီထိုးကန်ဆန်းလို့သူတွေဒီတစ်ပတ်တည်းမှာရှစ်တလုံးကိုအပိုင်ကင်ပြီးတော့ထီထိုးကန်ဆန်းမယ်ဆိုရင်လည်းပဲအနည်းနဲ့အများထီကံလေးလည်းအားကောင်းမယ်လို့တွေ့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာလက်လာပါတော့ပွင့်လန်းမှုရှိတယ်ဒါပေမဲ့ဝင်လာတဲ့လက်လာပါဟာချက်ချင်းဆိုသလိုဘေးမှာပေးရမှာကန်းရမှာအသုံးပြုရမယ့်ဥစ္စာမျိုးချက်ချင်းဒါအဆင်သင့်ဖြစ်နေတတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့တနင်္လာသားသမီးရဲ့ပူပန်စရာကိုကြည့်တဲ့အခါမှာစိုးဝါးသောပူပန်မှုတော့မတွေ့ရဘူးသို့တော်လည်းပဲမိမိရဲ့ဒီလုပ်ဖို့ကင်ဘက်ဆိုတော့တော့၎င်းမိမိရဲ့အောက်လိုက်ငယ်သားအောက်လိုက်ငယ်သားနဲ့ပတ်သက်တာတော့၎င်းဒီလိုအကြောင်းမျိုးမျိုးလေးတွေကိုလိုက်ပြီးတော့မှကိုယ့်ဘက်ကနေပြီးတော့ဖြည့်ဆည်းပေးရတဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်ကိုမရှိသည်ဖြစ်စီမရှိသည်ဖြစ်စီသူတို့အတွက်ကိုကိုကဖြည့်ပေးရမယ်ဆိုတဲ့နမိတ်ကလေးတွေတွေ့ရပါတယ်။ဒီတော့တနင်္လာသားသမီးတွေအတွက်ကိုတပတ်တာကံအထောက်ပံ့ဖြစ်စီကိုရည်ရည်ရည်ဆရာမပေးချင်ပါတယ်ရှင်။တနင်္လာသားသမီးမိတ်ဆွေတွေဒီတပတ်တာမှာနွားနို့တစ်ခွဲပေါင်မို့တစ်လုံးအိမ်ဖျားမှာစက္ကန့်ထူထမ်းခြင်းဖြင့်ကိုပိတ်ဆို့နေတဲ့အရာမှန်သမျှကိုကကူညီခြင်းတဲ့အရာမှန်သမျှအလေးသင့်တယ်လို့ကူညီခွင့်ရရှိပြီးတော့လက်လာပါတယ်ပွင့်လန်းလာပါလိမ့်မယ်ရှင်။အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိနာတွေဟောဆင်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာအင်္ဂါသားမိနာတွေဖြစ်ပါတယ်အင်္ဂါသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်ရှင်အင်္ဂါသားသမီးမိတ်ဆွေတွေဒီတစ်ပတ်တာမှာကိုလုံးဝတဲ့လက်ရှိအခြေအနေမှာဆိုလို့ချင်းကို့အတွက်ပေါ့နော်ဘယ်ဟာလေးပဲဖြစ်ဖြစ်ခက်ခဲနေနေပဲအဲ့လိုခက်ခဲစီတဲ့အကြောင်းတရားဟာကို့စိတ်ဓာတ်ကိုကံကြမ္မာကြီးကဆန်းနေတာပေါ့နော်လောကကြီးကဆန်းနေတယ်အဲ့ဒီကြောင့်မလို့ကိုကကြမ်းကြမ်းခံမှာခက်ခဲတယ်ဆိုရင်လည်းပဲဒီခက်ခဲကိုငါကြော်လွှားနိုင်တယ်ဒါလေးတော့ငါလုံးတိုင်တယ်ဒီကိစ္စလေးတော့ငါဖန်တီးနိုင်တယ်ဆိုပြီးတော့ကိုယ်စိတ်ထဲမှာအမြဲတမ်းခံယူချက်ကိုကောင်းနေဆိုတဲ့နမိတ်ကောင်းတွေကိုပဲရည်ရွယ်ထားပါငါတော့ခက်ခဲလိုက်တာစိတ်ညစ်လိုက်တာငါတော့ဒါတော့ဖြစ်မှာမဟုတ်ဘူးဆိုတဲ့အတွေ့အကြုံတော့ဖယ်ရှားပလိုက်ပါနော်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဥစ္စာပစ္စည်းတွေဝင်လာဖို့ရှိတယ်တံမိုးကြီးလက်ဝဲရတနာရွှေတဲ့ပစ္စည်းရင်းတို့ကားတို့ရည်မှန်းထားတဲ့မိတ်ဆွေတွေဆိုရင်ဒီတစ်ပတ်ထဲမှာဝင်လာဖို့ရှိပါတယ်ရှင်မိတ်ဆွေကံကိုကြည့်လိုက်တဲ့အခါမှာမိမိမိတ်ဆွေကမိမိကိုအပြစ်မြင်တာပြက်တနာရှာတာနောက်ပြီးတော့တစ်ခုပြီးတစ်ခုသူ့ရဲ့အကြောင်းတရားတွေအစုံကိုမိသားစုရရေးရပဲဖြစ်ဖြစ်ငွေကြေးရေးရပဲဖြစ်ဖြစ်ကိုယ့်ကိုဒုက္ခတွေပေးတာဝင်ပိစီတာအဲ့ဒါမျိုးလေးတွေကျင်းဝတ်တတ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာရှိနေတဲ့မိသားစုတွေဟာကျင်ကျင်နာနာချစ်ချစ်ခင်ခင်ယူယူရရနဲ့နှွေးထွေးစီတဲ့အကြောင်းတရားလေးတွေကိုရရှိစေမှာပဲဖြစ်ပါတယ်။အောက်လက်ငယ်သားသားသမီးနဲ့ပတ်သက်တဲ့ကံကိုကြည့်တဲ့အခါမှာအောက်လက်ငယ်သားသားသမီးကမိမိသည်အကြီးကဲတွေနဲ့ပတ်သက်ပြီးတော့ကောင်းတဲ့အကြောင်းတရားလေးတွေကိုမျှော်လင့်နေတယ်ဆိုရင်အကြီးကဲတွေရဲ့ဂရုစိုက်မှုကြီးကဲတွေရဲ့မေတ္တာပေးမှုဒါလေးကိုရရှိစေမယ်။အကြီးကဲသာဖြစ်ခဲ့တယ်ဆိုရင်အင်္ဂါသားသမီးဆိုရင်မိမိအောက်လက်ငယ်သားမိမိသားသမီးတွေရနေပြီးတော့အဝေးကနေလှမ်းပြီးတော့ငွေကြီးထောက်ပံ့တာပဲဖြစ်ဖြစ်မိမိကိုလူလေးသေးမရှိထားတာပဲဖြစ်ဖြစ်ဒါမှမဟုတ်ချင်းမိမိစီကိုအကြောင်းတရားမျိုးစုံနဲ့လူဖို့တန်းဖို့ပေါ့နော်ကိုလုပ်ချင်တဲ့အရာလေးတွေလုပ်ဖို့အတွက်ကိုငွေကြီးကူညီကောင်းလေးတွေရရှိစေမယ်လို့တွေ့ရပါတယ်။နောက်အင်္ဂါသားသမီးရဲ့ရံအနေအယူကြည့်တဲ့အခါမှာအမျိုးသမီးတယောက်နဲ့ရံများခြင်းစကားများခြင်းပြဿနာဖြစ်ခြင်းဆိုတာလေးကျွမ်းဝတ်တတ်ပါတယ်။ဒါကြောင့်စကားပြောဆိုတဲ့နေရာလေးဒီမှာသတိလေးထားပြီးတော့ပြောဆိုဆက်ဆံပါ။အင်္ဂါသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာမျက်နှာပွင့်လန်းခြင်း၊လူကြည့်လူခင်ပေါ်ခြင်းဆိုတဲ့နမိတ်လေးရရှိပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်အိမ်တော်ကြီးရဲ့အီးချမ်းသာယာပြီးတော့မိမိအိမ်တော်ဘက်နဲ့အတူခရီးသွားတာဒါမှမဟုတ်ရင်တတိယရာလေးမှာပျော်ရွှင်ပွဲ၊ဖျားဖူးသွားတာဒါလေးကျွမ်းဝတ်တတ်ပါတယ်။အင်္ဂါသားသမီးရဲ့ကျမ်းမာရေးကံကိုကြည့်တဲ့အခါမှာအင်္ဂါသားသမီးတွေသည်ခြေထောက်အောက်ပိုင်းတွေကြိုက်တာခဲတာနာတာကျင်တာဒါမျိုးလေးတွေဒုက္ခပေးတတ်ပါတယ်။ဒါကြောင့်ခြေထောက်အောက်ပိုင်းလေးကိုဂရုစိုက်ပေးပါ။အင်္ဂါသားသမီးရဲ့ငြိမ်းချမ်းမှုခြေတွေကိုကြည့်တဲ့အခါမှာဒီတစ်ပတ်တာကာလတစ်ခုမှာကိုယ်စိတ်တွေကအလိုမကျမှုတွေအများများတာဖြစ်တဲ့အတွက်ကြောင့်မို့လို့အေးချမ်းခြင်းငြိမ်းချမ်းခြင်းဆိုတာမိမိနားမှာရှိမနေပါဘူး။အင်္ဂါသားသမီးရဲ့ကံခြေတွေကိုကြည့်တဲ့အခါမှာ
ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်တဲ့မိတ်ဆွေအင်မတန်မှကံရဲ့ခွန်လန်းကောင်းတွေကိုရရှိတတ်ပါတယ်ထီထူးကံစမ်းမဲ့မိတ်ဆွေတွေဆိုရင်နှစ်တလုံးအပိုင်ကံပြီးတော့ထီထူးကံစမ်းမှထီကံအားကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ရင်တော့ဝင်လာတဲ့လက်လာပါဟာမမြဲသေးဘဲနဲ့ကို့မှာတခုခုလိုအပ်လို့ဝယ်ရမယ့်ဟာချမ်းရမယ့်ဟာကအစင်သိရှိနေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတယ်ရှိလေဆိုတော့မိမိဘက်ကနေပြီးတော့မှသူတစ်ပါးအပေါ်မှာအမြင်မကြည်တာအလိုမကျတာစိတ်တိုင်းမကျတာဒါလေးတွေကိုပြီးဖယ်ထားလိုက်ပါမိမိတည်သူများကိုကိုကြည့်ရှုတဲ့အခါမှာအကောင်းမြင်တဲ့စိတ်เนาะနောက်တစ်ခါကိုအဖိုးဘက်ကနေပြီးတော့ပူချင်းစားတဲ့စိတ်အပြည့်ဝနဲ့ကိုယ့်ရဲ့မျက်လုံးကိုယ့်ရဲ့နှလုံးသားကကြည့်ရှုလိုက်တဲ့အခါမှာသူတစ်ပါးကမိမိစီကိုကောင်းချိုးမှုတွေနောက်ပြီးတော့မေတ္တာအပြည့်ဝပေးမှုတွေဒါတွေတရားပေါက်ရရှိလာမှာပဲဖြစ်ပါတယ်ရှင်အင်္ဂါသားသမီးတွေတပတ်တာဆရာမရေရာကောင်းလေးပေးချင်ပါတယ်အင်္ဂါသားသမီးများမိမိအသက်အတိုင်းပန်းသက်စိတ်ဘဲပန်းမစုံတော့ပဲပန်းဝင်တိတိလေးရတယ်ပန်းဝင်ကြီးကြီးလေးရပါတယ်ရှင်အဲ့တော့အသက်ငယ်တဲ့သူဆိုရင်ပန်းဝင်ကြီးကြီးထူလို့ရပါတယ်အသက်ရွယ်ကြီးတဲ့သူတွေဆိုရင်တော့ပန်းဝင်တိတိလေးတွေကိုပဲမိမိအသက်အတိုင်းတန်စီအင်္ဂါဘုရားမှာသုံးဖို့ဇီးဒီတစုမှာစက္ကန့်လူတန်းချင်းဖြင့်လူရင်းစန္ဒာများပြည့်စုံစေပါပဲဖြစ်ပါတယ်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူးသားလေးများအတွက်ဟောဆရာကြီးလည်းဖြစ်ပါတယ်ခင်ဗျာကိုကြီးကြီးထွန်းကောင်းပိုင်ရှင်မင်္ဂလာပါထီထူးထားတယ်ထီစုကြီးပေါက်ပါစီကျင်းတီပေါက်ပေါက်ပါစီဒီကန်ဆန်းတဲ့အခါမှာထီစုကြီးပေါက်ပြီးတော့လူချင်းတန်းချင်တဲ့အရာမှန်သမျှပေးကန်းစွန့်ကျဲချင်တာမှန်သမျှအပြည့်အဝနဲ့မိမိလက်နဲ့ပေးနိုင်ပါစေကမ်းနိုင်ပါစေလို့ဆရာမဆုတောင်းပေးတယ်နော်ဗုဒ္ဓဟူသားသမီးရဲ့လက်ရှိအခြေအနေကိုကြည့်ပါမယ်ဗုဒ္ဓဟူသားသမီးရဲ့လက်ရှိအခြေအနေကိုကြည့်တဲ့အခါမှာအလုတ်ကင်လုတ်တဲ့အခါမှာမိမိဘက်ကနေပြီးတော့ပံပိုးမှုပေါင်းများစွာကိုရရှိနေပြီးတော့ကိုလုတ်ချင်တဲ့အရာမှန်သမျှဒီဇိုင်းမှန်မှန်နဲ့လောကကန်ရမယ်ထင်ပါပါပါတယ်ကိုပိုင်လုပ်ငန်းလုတ်ကင်နေသူဆိုရင်လည်းကိုပိုင်လုပ်ငန်းတွေကိုတိုးချဲ့ရမယ်လုပ်ငန်းတစ်ကိုလည်းပဲအကောင့်ထည့်ပေါ်ရပါလိမ့်မယ်ဒီကြဘောကိုအစီအပြေပါလိမ့်မယ်ဒီတစ်ပတ်တာကာလတခုမှာအယောင်းဝင်တဲ့ပတ်သက်ရင်လည်းရောင်းပန်းဝယ်ပန်းတွေပွင့်လန်းလာပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကံကိုကြည့်တဲ့အခါမှာမိမိမှရှိနေတဲ့အရာလေးတွေဟာလိုအပ်လို့ရင်းနှီးမြှုပ်နှံမှုအတွက်ကိုထုတ်ရတာမျိုးလေးတွေကြုံရတတ်ပါတယ်ဒီအတွက်လည်းအစီအပြေပါတယ်ရှင်မိတ်ဆွေကံဆရာသမားကံအလုံးကိုကံကောင်းပါတယ်မိတ်ဆွေတွေဆရာသမားတွေရဲ့ကြည့်ရှုစောင့်ရှောက်မှုကိုရရှိစေပါပဲဖြစ်ပါတယ်ဘုဒ္ဓဟူသားသမီးရဲ့အိမ်အခြေအနေကိုကြည့်တဲ့အခါမှာအိမ်နဲ့ပတ်သက်ပြီးတော့အိမ်ဆောက်ခြင်းနာအိမ်ကိုပြုပြင်ခြင်းနာအိမ်ကိုမိုးမှန်ခြင်းနာအိမ်နဲ့ပတ်သက်ပြီးတော့ဘလို့အကြောင်းတရားမျိုးကိုပဲရည်ွယ်တဲ့ကိစ္စတွေအစဉ်ပြေပါပဲဖြစ်ပါတယ်။နောက်ဘုဒ္ဓဟူသားသမီးများပြည်ပတို့နိုင်ငံရေးချားတို့ခီးထွက်ခြင်းနဲ့ဘုဒ္ဓဟူသားသမီးတွေလည်းပဲအခွင့်အလမ်းကောင်းတွေများစွာရရှိစေမယ်လို့တွေ့ရပါတယ်ဘုဒ္ဓဟူသားသမီးရဲ့အောက်လင်ငယ်သားသာသမီးကံကိုကြည့်တဲ့အခါမှာမိမိရဲ့အောက်လင်ငယ်သားသာသမီးတွေကျန်းမာရေးချူတဲမှုကြောင့်ဆေးဟုတ်စည်းကမ်းတွေပြရတတ်ပါတယ်။ဒါကြောင့်ဂယုစိုက်ပေးပါနော်။ရန်အနီရဲ့အတိုက်ခိုက်တွေလုံးဝမရှိပါဘူး။မိမိဒီနဲ့ရန်အနီရဲ့မရှိခဲ့ပြီးသူတစ်ပါးရဲ့ပုံပြီးချစ်ခင်မှုသူတစ်ပါးရဲ့ကူညီမှုထောက်ပံ့မှုတွေများစွာရရှိစေမှာပဲဖြစ်ပါတယ်။ဘုဒ္ဓဟူသားသမီးရဲ့အချီးကံကိုကြည့်တဲ့အခါမှာအချီးကဲတွေနဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ညစ်နေရပါတယ်။အချီးကဲနဲ့ပတ်သက်ရင်အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိအိမ်တော်ကြီးမှာအေးချမ်းမှုတော့ရှိတယ်။သို့တော့သူ့ဆွေမျိုးကိုဆွေမျိုးဆွေမျိုးသားချင်းအချီးကဲတွေကြောင့်မို့လို့လင်မယားနှစ်ယောက်ကြားမှာစိတ်နှောက်ရှက်လေးတွေတစ်ခုပြီးတစ်ခုဖြစ်ရတတ်ပါတယ်။ဘုဒ္ဓဟူသားသမီးရဲ့ကျမ်းမာရေးခြေနေကိုကြည့်တဲ့အခါမှာကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဥကောင်းပိုင်းနဲ့ပတ်သက်တဲ့ဝေဒနာတွေခံစားတတ်ပါတယ်။ဒါကြောင့်ဂယုစိုက်ပေးပါ။သွားတာလာတာလေးသတိထားပါ။မူကနေဖြစ်တာမိုက်ကနေဖြစ်တာဒါလေးတွေကိုဂယုစိုက်ပေးပါ။ငြိမ်းချမ်းမှုခြေတွေကိုကြည့်တဲ့အခါမှာဒီတစ်ပတ်တာကာလတစ်ခုလုံးဘုဒ္ဓဟူသားသမီးမိတ်ဆွေတွေသည်အေးချမ်းမှုတွေငြိမ်းချမ်းမှုတွေချီးနှူးမှုတွေပျော်ရွှင်မှုတွေကိုမိမိခံစားပြီးတော့ရရှိစေမှာပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းတွေရရှိလာပါလိမ့်မယ်။ထီထိုးကံဆန်းလို့သူမိတ်ဆွေများခုနှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံဆန်းမယ်ဆိုရင်ထီကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတော့ပွင့်လန်းလာလိမ့်မယ်။ဒါပေမဲ့ငွေချီးတာငှားတာတွေမလုပ်ပါနဲ့ပြဿနာတက်တယ်ပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလိမ့်တဲ့ဘုဒ္ဓဟူသားသမီးမိတ်ဆွေတွေပူပန်စရာမရှိတဲ့အပြင်ကောင်းသောပြောင်းလဲခြင်းတွေမိမိစီကိုပြောင်းလဲလာမယ်လို့တွေ့ရပါတယ်ရှင်။ဘုဒ္ဓဟူသားသမီးတွေအတွက်ကိုကံအထောက်ပံ့ဖြစ်စေတဲ့ယရိယာကောင်းလေးဆရာမပေးချင်ပါတယ်။ပြုလုပ်ဆောင်ရွက်ရမယ့်ယရိယာလေးကတော့အင်္ဂဘုရားမှာတင်းမောသီးမဲ့ကိုခွဲစိတ်ပြီးတော့မှစက္ကန့်လှူဒန်းခြင်းဖြင့်လူရင်းစန္ဒာတွေပြည့်စုံစေမှာပဲဖြစ်ပါတယ်ရှင်။အခုတခါနားဆင်ရမှာကတော့ကြာသောပြည်သားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးနားဆင်ပြီးသွားကြပါသာသာပြည်သားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်။သာသာပြည်သားသမီးတွေတပတ်တာကံအခြေအနေကိုကြည့်လိုက်တဲ့အခါမှာအယောင်းဝင်နဲ့ပတ်သက်ပြီးတော့ရောင်းမဝယ်မလေးတွေဖြစ်တတ်ပါတယ်။အလုတ်ကင်နဲ့ပတ်သက်ပြီးဆိုရင်အထက်လူကြီးကမိမိကိုညှို့ညင်တာပြစ်မြင်တာဒါမျိုးလေးခံရတတ်ပါတယ်ဂယုစိုက်ပါနော်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ကိုရှိနေတဲ့အရာလေးတွေထုတ်သုံးရတာမိမိမှာရှိနေတဲ့အရာလေးတွေကိုထုတ်ခွဲရောင်းချရတာဒါလေးတွေ့ရပါတယ်။မိတ်ဆွေကံကိုကြည့်တဲ့အခါမှာမိတ်ဆွေကောင်းတွေတွေ့တတ်ပါတယ်။ဆရာသမားကောင်းတွေနဲ့အကူအညီကောင်းတွေရရှိပါလိမ့်မယ်။အိမ်နဲ့ပတ်သက်တဲ့အခြေအနေအိမ်မှာအိမ်ညွှန်းရေးနဲ့ပတ်သက်ပြီးတော့မိမိအိမ်ညွှန်းရေးတွေမအေးချမ်းတာအိမ်ညွှန်းရေးတွေမတရားတာစူပူမှုလေးတွေဖြစ်နေတာ
ဦးနေရင်ပဲ့ထောင်ပဲ့နေရင်ဦးထောင်ဆိုတဲ့နာမည်ကလေးတွေတွေ့ရတတ်ပါတယ်။ဒါကြောင့်အိမ်ကိုအေးချမ်းအောင်နေပါ။အိမ်တွင်းအေးအေးချမ်းချမ်းရှိနေရဆိုရင်အလုပ်သွားလုပ်တဲ့သူဟာလည်းပဲအင်မတန်မှစိတ်ကြည်နေမှုတွေရမယ်။အလုပ်မှာအခက်အခဲဖြစ်ခဲ့တယ်ဆိုရင်တော့မှပဲကိုယ်စိတ်ထဲမှာအိမ်ရဲ့ရောက်လာတဲ့အိမ်ရဲ့အမွှေးတက်လေးတွေအိမ်ရဲ့ကြည်နုမှုတွေတွေတက်ကလေးတွေရရှိပြီးတော့အမောပြေမှာပဲဖြစ်ပါတယ်။ကြတာပြီးသားသမီးရဲ့အောက်လက်ငယ်သားကံကိုကြည့်လိုက်တဲ့အခါမှာအောက်လက်ငယ်သားတွေနဲ့ပတ်သက်ပြီးတော့ကိုကတာဝန်ယူမှုတာဝန်ခံမှုဒါမျိုးလေးတွေကိုစီကိုစီလုပ်ပေးရတပါတယ်ကြတာပြီးသားသမီးရဲ့ရန်အနေရုံကြည့်တဲ့အခါမှာရန်အနေတော့မတွေ့ရဘူးဒါပေမဲ့မဖြစ်စလောက်အတိုက်ခိုက်အနောက်ရက်ကလေးတွေရှိနေတတ်ပါတယ်ကြတာပြီးသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာမိမိအချီးအေးမှာချစ်သူရီးစားနှစ်ယောက်သဘောတူကြည့်ပြုစွာဖြင့်ဥပမာခရီးတစ်ခုသွားတာဒါမှမဟုတ်ရင်လည်းလက်မှတ်ထိုးတာလူကြီးတွေမသိအောင်ဒါမှမဟုတ်ရင်လည်းပဲမိမိတို့မင်္ဂလာကိစ္စဆွေးနွေးတာတိုင်ပင်တာဒါမျိုးလေးကျွမ်းဝတ်တတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းသာယာနေမှာပဲဖြစ်ပါတယ်ကျောင်းသားပြည်သားသမီးရဲ့ကျန်းမာရေးကံကိုကြည့်လိုက်တဲ့အခါမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့အင်မတန်မှဘိုက်တီအောင်တာလေထိုးတာလေအောင်တာလေနာတာဒါလေးတွေကိုဂရုစိုက်ပေးပါနော်ငြိမ်းချမ်းမှုအခြေအနေအရင်ကောင်းပါလေဒီတစ်ပတ်တာကာလတစ်ခုမှာမိမိစီကိုငြိမ်းချမ်းခြင်းတွေအေးချမ်းခြင်းတွေယူဆောင်လာမှာပဲဖြစ်ပါတယ်။ကံတရားကမိမိကိုမျက်နှာသာပြင်းပြင်းလှူနေတွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာကံရဲ့အခွင့်အလမ်းကောင်းတွေရရှိပြီးကံကိုအကြောင်းပြုပြီးအလုပ်လုပ်နေတဲ့မိစွေတွေဆိုရင်ကံအားအရင်ကောင်းပါလေ။နောက်ဒီတစ်ပတ်တာကာလတစ်ခုမှာသုံးရတစ်လုံးကိုထီထိုးကန်ဆတ်မယ်ဆိုရင်ထီကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှလက်လာပါရွှေမယ်လက်တီအလုံးပွင့်လန်းလာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့စိုးဝါသောပူပန်မှုလုံးဝမတွေ့ရပါဘူးမိမိစိတ်သည်တရားဓမ္မနဲ့အေးချမ်းစွာနေထိုင်ပြီးတော့ဒီတရားဓမ္မနဲ့ပတ်သက်ပြီးဆွေးနွေးရတဲ့ဘာသာရေးအကြောင်းတရားလေးတွေနောက်ဓမ္မမိတ်ဆွေတွေနောက်ပြီးတော့အကြီးအကဲတွေအမျိုးသမီးတွေပေါ့နော်အမျိုးသမီးတွေရဲ့အကူအညီကောင်းတွေထောက်ပံ့ကောင်းတွေကိုအကြံကောင်းဉာဏ်ကောင်းတွေကိုရရှိစေပါပဲဖြစ်ပါတယ်ရှင်ကျတာပြီးသားသမီးတွေအတွက်ကိုကံရဲ့အထောက်ပံ့ဖြစ်စေတဲ့ယရိယာနီးကောင်းလေးဒီတစ်ပတ်တာကိုပြောပြချင်ပါသေးတယ်။ပြုလို့ဆောင်ရမယ့်ယရိယာကတော့အိမ်ဖျားမှာဆုံးဖြူနဲ့ငါးကြော်နဲ့စက္ကန့်လူတန်းချင်းဖြင့်လူရင်းဆန္ဒတွေပြည့်စုံစီမှာပဲဖြစ်ပါတယ်ရှင်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဟောကြားသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။တောက်ကြားသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။တောက်ကြားသားသမီးမိတ်ဆွေတွေဒီတစ်ပတ်မှာအလုပ်နဲ့ပတ်သက်ပြီးတော့လုပ်ငန်းဖွယ်မှာရန်များတာပြဿနာတက်တာကြုံရတတ်ပါတယ်ဂရုစိုက်ပေးပါအယောင်ဝယ်သမားများဆိုရင်ဒီတစ်ပတ်တာကာလတစ်ခုမှာမိမိရောင်းတဲ့အရာတွေကုန်ပစ္စည်းတွေဒီထက်မှကဥပမာတိုးပြီးတော့မှမြင့်တက်ပြီးတော့မှရောင်းအားကောင်းတာအဲ့တော့ကိုယ်ဝယ်ထားတာ200ဒီမှာအခုပြန်ပြီးတော့ရောင်းရတဲ့အခါမှာကိုယ်ဝယ်ထားတာထက်ထောက်ဝက်မှကအကျိုးမြတ်များစွာကိုရရှိစေပါပဲဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ယင်းနှိမ့်နှံမှုတွေအများကြီးကြုံတွေ့နေရပါတယ်။အဲ့တော့ယင်းနှိမ့်နှံမှုတွေအများကြီးကြုံတွေ့ရတာဖြစ်တဲ့အတွက်ကြောင့်မလို့လက်ရှိရှိနေတဲ့ဥစ္စာပစ္စည်းဆိုရင်မမြဲသေးပါဘူး။မိတ်ဆွေကံဆရာသမားကံအင်မတန်ကောင်းပါတယ်။အိမ်မှာသူမဟုတ်မိမိနေတဲ့ပတ်ဝန်းကျင်မှာဘာသာရေးနဲ့ပတ်သက်တဲ့အလှူဒန်းတွေများစွာလုပ်ကြရပါလိမ့်မယ်။အောက်လက်ငယ်သားသားသမီးကံအရန်ကောင်းပါတယ်။လူယုံလဲမွေးလို့ရတယ်လို့တပည့်လဲမွေးလို့ရပါတယ်။ကိုယုံကြည်ရတဲ့တပည့်လက်သားတွေရဲ့တန်ဖိုးထားမှုချစ်ခင်မှုမျက်နှာမှုတွေလည်းရရှိပါလိမ့်မယ်။အိမ်နဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအိမ်ကြီးတွေအေးချမ်းနေတာ၊တာယာနေတာ၊အိမ်နဲ့ပတ်သက်ပြီးတော့ပျော်ရွှင်ရတာ၊အိမ်နဲ့အဝေးမှာရောက်နေရဆိုရင်အဆက်အသွယ်ကောင်းနေရတာ၊ဒါမျိုးလေးတွေကြုံရတတ်ပါတယ်။တောက်ကြသားသမီးရဲ့ရန်အနေရုံကြည့်တဲ့အခါမှာလုံးဝရန်အနေရုံမတွေ့ရပါဘူး။ရန်အနေရုံမရှိတဲ့အပြင်အကူအညီကောင်းလေးတွေ၊ထောက်ပံ့ကောင်းလေးတွေများစွာရရှိစေပါမယ်။ဒါပေမဲ့မိမိရဲ့စစောတုန်းကပထမဆုံးကပ်ပြားလေးမှာလုပ်ငန်းခွင်မှာပြဿနာတက်တယ်တယ်ဆိုတာကကိုပြောလိုက်တဲ့ဆိုလိုက်တဲ့အကြောင်းအရာပေါ်မှာကိုပြောလိုက်တာရင်းရင်းတည်တည်ပြောလိုက်တာကိုပြောလိုက်တာဒေါသအလျောက်ဆက်ဆံလိုက်တာအဲ့ဒီအတွက်တော့ရန်များတက်ပါတယ်ဂရုစိုက်ပေးပါ။တောက်ကြသားသမီးရဲ့အခြေအကံကတော့လမ်းပြောင်းနေတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိအိမ်တော်ဘက်ခရီးထွက်ပြီးတော့အလုပ်လုပ်ကြမှာဖြစ်တဲ့အတွက်ကြောင့်မလို့အိမ်တော်ကြီးမှာအေးချမ်းနေတာဒါမှမဟုတ်လို့ချင်းအိမ်တော်ကြီးမှာဒီမျိုးသားဒါမှမဟုတ်အမျိုးသမီးထွက်ပြီးတော့မှအလုပ်လုပ်တဲ့ဒီအလုပ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေအလုပ်ရှုပ်နေတာပဲဖြစ်တတ်ပါတယ်။တောက်ကြသားသမီးရဲ့ကျမ်းမာရေးကိုကြည့်လိုက်တဲ့အခါမှာဒူးနာတာဒူးကြိုက်တဲ့ဝေဒနာတွေခံစားရတတ်ပါတယ်။ငြိမ်းချမ်းမှုကိုကြည့်တဲ့အခါမှာကိုယ့်ရဲ့အကြီးကဲဒါမှမဟုတ်ရင်လည်းပဲကိုယ့်ရဲ့ဒီတူအတော်တို့နော်ကိုကတူတူမဆိုလို့ချင်းအတော်တို့နောက်ပြီးတော့ဦးလေးတို့အဲ့လိုမျိုးကကိုယ့်ကိုပြဿနာရှာတာကိုယ့်ကိုရန်လုတာအဲ့ဒါလေးတွေခံရတတ်ပါတယ်ဂရုစိုက်ပေးပါ။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာဒီတစ်ပတ်မှာကံအားအလွန်ကောင်းပါတယ်။ကံနဲ့အလုပ်လုပ်တဲ့မိတ်ဆွေတွေဆိုလို့ချင်းထီကံအားတွေလည်းအလွန်ကောင်းပါတယ်။ထီထိုးကံစမ်းမယ်ဆိုရင်တော့ရှစ်တလုံးကိုအပိုင်ကင်ပြီးတော့ထီထိုးကံစမ်းပေးပါ။လက်လာပါနဲ့ပတ်သက်ပြီးတော့အလွန်ကိုလက်လာပါပွင့်မဲ့ထဲမှာပါပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိမှာပူပန်စရာရဲ့တို့ဟိုထူးထူးထူးတွေမရှိပါဘူး။ဒါပေမဲ့ကိုသည်အကြီးအကဲတွေအတွက်နောက်ဆက်တင်းနေရတဲ့အကြီးအကဲတွေအတွက်အာယုံနောက်ဆေဆိုတဲ့အကြောင်းတရားလေးတော့ရှိနေပါတယ်။
အဲ့တော့တောက်ကြသားသမီးတွေအတွက်အပူတွေအေးချမ်းစီဖို့ငြိမ်းချမ်းစီဖို့လက်လာပါတွေပွန့်လန်းစီဖို့အတွက်ယရိယာကောင်းလေးပေးချင်ပါတယ်ပြုလို့ဆောင်ရွက်ရမယ့်ယရိယာကရောင်စုံရဲ့ကိုးချောင်းကိုမိမိဇီးဒီတစုကိုသွားပြီးတော့မိမိမွေးနံတောင်မှာထုတ်ပေးခြင်းဖြင့်ငြိမ်းချမ်းမှုတွေအေးချမ်းမှုတွေကိုရရှိစေမှာပဲဖြစ်ပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့စတေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာလိုက်ရန်ရှယ်လေးနဲ့စတေသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်စတေသားသမီးတွေဒီတစ်ပတ်ထဲမှာလေပြောတာဆိုတာလုပ်တာကြိုင်တာသွားတာလာတာနေတာထိုင်တာလေးတွေကိုသတိထားပါသူတစ်ပါးရဲ့အထင်မြင်လွဲမှားမှုတွေခံရတတ်ပါတယ်မိမိရဲ့မြစ်တာမိမိရဲ့စေတနာတွေကိုအစုံကားခံရတတ်ပါတယ်ဂိမ်းစိုက်ပါဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဝင်လာမယ့်စိတ်ကြေတဲ့ရရှိစီမှာပဲဖြစ်ပါတယ်ထွက်ထားတာတွေလည်းအကုန်ပြန်ဝင်လာပါလိမ့်မယ်မိတ်ဆွေကန်ဆရာသမားကန်အရန်ကောင်းပါတယ်မိတ်ဆွေတွေဆရာသမားတွေရဲ့ချစ်ခင်မှုယုံကြည်မှုလည်းရရှိပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်တွင်းရေးအခြေအနေမှာအေးချမ်းခြင်းအိမ်တွင်းရေးမှာတာယာခြင်းအိမ်နဲ့ပတ်သက်ပြီးကြံရွယ်ထားတဲ့ကိစ္စမှန်သမျှရောင်းတာပဲဖြစ်ဖြစ်ဝယ်တာပဲဖြစ်ဖြစ်လုံလုံကိန်းတာပဲဖြစ်ဖြစ်အိမ်နဲ့ပတ်သက်တဲ့အကြောင်းတရားလေးတွေအစဉ်ပြေမယ်လို့တွေ့ရပါတယ်။အောက်လငယ်သားသမီးတွေပတ်သက်ပြီးတော့အင်မတန်မှကံကောင်းတယ်။အောက်လငယ်သားသမီးတွေကလက်လာပါပွဲ့ပြီးတော့မှနောက်လျှောက်ဝေးကြီးကိစ္စလေးတွေအစဉ်ပြေမယ်လို့လည်းတွေ့ရပါတယ်။စနေသားသမီးရဲ့ရန်အနေုပ်ကြည့်တဲ့အခါမှာရန်ညိုးရန်စားတော့မရှိပါဘူးဒါပေမဲ့သူတစ်ပါးကကိုယ်အမြင်မကြည့်တာအထင်လွဲမှခံရတာလေးတော့ရှိတတ်ပါတယ်ဂရုစိုက်ပေးပါစနေသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာနှစ်ခုတို့နှစ်မျိုးတို့နှစ်ယောက်တို့ဒီလိုမျိုးလေးတွေရွေးချယ်ရတတ်ပါတယ်နောက်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးတွေအေးချမ်းနေမှာပဲဖြစ်ပါတယ်စနေသားသမီးရဲ့ကျန်းမာရေးကိုကြည့်လိုက်တဲ့အခါမှာခါးရဲ့အောက်ပိုင်းကျန်းမာရေးရက်တတ်ပါတယ်ဂရုစိုက်ပေးပါအထိုက်ထသတိထားပေးပါငြိမ်းချမ်းမှုကြည့်တဲ့အခါမှာမိမိအနေနဲ့ငြိမ်းချမ်းမှုတွေဟာကိုယ်နားမှာပဲရှိနေတယ်သို့တော့ကိုကမမြင်သေးပဲနဲ့တခုခုဆိုရင်ပူလောင်နေတာပူပန်နေတာတွေးတောပြီးတော့မှကိုကပူပန်နေတဲ့အရာတွေတခုပြီးတခုကြုံနေရတတ်ပါတယ်ဒါကြောင့်ပူပန်မှုတွေအားလုံးဖယ်ရှားပလိုက်ပါကံနဲ့ပတ်သက်ပြီးတော့ကံရဲ့အခွန်လန်းကောင်းတွေရရှိမယ်ကံအလွန်ကောင်းပါလိမ့်မယ်ထီထိုးကံဆန်းလို့သူမိတ်ဆွေတွေလေးတလုံးကိုပိုင်ကင်ပြီးတော့ထီထိုးကံဆန်းပေးပါလက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတွေအလွန်ပွင့်လန်းလာပါလိမ့်မယ်စနေသားသမီးတွေရဲ့အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာထွေထွေထူးထူးပူပန်စရာမရှိဘဲနဲ့မိမိလုံဆောင်ခြင်းတဲ့အရာတွေ26ရက်နေ့ကနေပြီးတော့4ရက်နေ့အတော်တွင်ဘာလေးပဲဖြစ်ဖြစ်အားတော်ကွန်ဆိုက်လုပ်လိုက်တဲ့အခါမှာအဆအဆရရအစဉ်ပြေမယ်အောင်မြင်မယ်လို့တွေ့ရပါတယ်ရှင်အဲ့တော့စနေသားသမီးတွေအတွက်ကိုဆရာမအကန့်အထောက်ပံ့ဖြစ်စေတဲ့ယနေ့အကောင်းလေးပြောပြချင်ပါတယ်အဋိဌာန်ပဲဝင်ပေးပါစနေသားသမီးမိတ်ဆွေတွေဟာအဋိဌာန်နဲ့ပတ်သက်ပြီးတော့ဗာအဋိဌာန်ဝင်ရလဲဆိုရင်တန်ဖိုးတွေကိုနေ့စဉ်6ကောက်ရွတ်ဖတ်ပူဇော်ခြင်းအတွက်အဋိဌာန်လေးပုံမှန်ဝင်ပေးပါဒါဆိုရင်26ရက်နေ့မှာ4ရက်နေ့အတော်တွင်ထဲမှာကိုလှုပ်ဆောင်တဲ့ရည်ရွယ်ချက်တွေကိုပြောချင်တဲ့အကြောင်းအရာတွေကိုရည်မှန်းထားတဲ့ကိစ္စရပ်တွေဟာအေးအေးချမ်းချမ်းနဲ့ပြည့်စုံအောင်မြင်စေပါပဲဖြစ်ပါတယ်ရှင်ဒီကစင်္ဂါတော်တော်သားဘုံဘဝနေဝင်ပါဗျာ။ဟုတ်ရဲ့မင်းတိန်ကချန်နယ်ကနေတဲ့ကျွန်တော်တို့မင်းတိန်ကချန်နယ်ကနေဆက်ပြီးတော့ပါတော့ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်အားဆိုရင်ဒီဟောသမယဘုံဘူဇာမီတင်ဆက်မှုတွေချန်နယ်ဖြစ်ပါတယ်ဗျာ။ဒါကြောင့်မို့ကျွန်တော်ရဲ့ချန်နယ်ကို